မွန်ပြည်နယ်စိုက်ထုံမြို့နယ်ဝင်းကန်နယ်ကြောက်ရည်တွင်ကျေးရွာအကြားရှိအောင်တပြေရောဘာချမ်းမှာတိုက်ပွဲလက်ကျန်လက်နက်ကြီးပောက်ကွဲမှုကြောင့်ကလေးငယ်တဦးသေဆုံးခဲ့တယ်လို့ဒေသခံတွေထံကနေသိရပါတယ်ပြီးခဲ့တဲ့စက်တင်ဘာလ28ရက်နေ့ကရောဘာချမ်းမှာနေထိုင်တဲ့အသက်73နှစ်အရွယ်မောင်ပြည့်ဖြိုးအောင်ဟာလမ်းကနေကောက်ယူလာတဲ့လက်နက်ကြီး40မမတလုံးကိုတူနဲ့ထုကြည့်ရာကနေပောက်ကွဲမှုဖြစ်ပွားခဲ့တာပါလက်နက်ကြီးပောက်ကွဲမှုကြောင့်မောင်ပြည့်ဖြိုးအောင်ဟာမျက်နှာနဲ့ခြေလက်တွေမှာပြင်းထန်ဒဏ်ရာရရှိခဲ့ပြီးအခင်းဖြစ်ရာနေရာမှာပဲသေဆုံးခဲ့ပါတယ်တိုက်ပွဲလက်ကျန်လက်နက်ကြီးပောက်ကွဲခဲ့တဲ့အဲ့ဒီဒေသဟာစစ်ကောင်စီတပ်အပြင်တော်လှန်ရေးအင်အားစုတွေလည်းစစ်ရေးလှုပ်ရှားတာတွေရှိနေပြီးအဲ့ဒီလက်နက်ကြီးဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးဖြစ်တယ်လို့ဒေသခံတွေကပြောကြပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ23ရက်နေ့ကလည်းကြိုက်ထုံမြို့နယ်ခရွဲကျေးရွာတဲ့တိုက်ပွဲမရှိဘဲစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်အရသား2ဦးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။လကုံအိမ်စာစင်ရဲ့အစီရင်ခံစာအရမွန်ပြည်နယ်မှာပြီးခဲ့တဲ့ဩဂုတ်လအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့မြေမြုပ်မှိုင်းကြောင့်အရသား12ဦးသေဆုံးပြီး22ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်